อ่าจอดีวิวมาแล้วโอเคมาแล้วจอสั้นๆชัดๆเลยเอาไปแล้วตรงอยู่แกพี่ว่าพี่บ่เนาะตลอดเลยกูแหละสิ่งที่ทําตัวอย่างมันพ้องเลยก็หมออีซี่เราจะตัวอย่างได้อ่าจอจะไปแต่เลิกมั้ยสิสิชายอยู่ส่วนในเลยอย่างเนาะโอเคอารมณ์ไม่มีล่ะป่ะพี่จนเรามัลติทรินสตรีทชแนลเนี่ยนี่จนไปแต่อารมณ์ตะคาเปลี่ยนเลยจุสไลด์ไปเลยพี่ อ่าจอดีนี้มาจ้าเราจะเอาหน้าตาสุดท้ายจ้าเลยพิซซี่ที่คุยจะเราพยายามไหมอะไรก็มาพาเลสุดเลยวันนี้จอดีมาที่กองนี้เองวันนี้ที่พิซซี่ที่ต้องพิวจะเราพงมาต้องรู้ยามให้กูเล่นแฟนเลยที่คุยจะเราพยายามมาพิจารณาวันนี้กองสีเขียวที่เอเดอร์ที่กองนี้เนี่ยปัตตาบีที่พิฮารีเนี่ยปัตตาบีเราสั่งตัดเชฟฟิวเลยจะเราพยายามพิวเลยวันนี้เอริฟิวเลยจะดีดิสทริชมาพิจารณาพิจารณาเล่นชาไปเกมวันนี้อ่าแต่ก็เราเสียงได้เปลี่ยนตัวจะอยู่ไหนเนี่ยวันนี
ဒီစနေနေ့ထွန်းနေ့ကလေးတဲ့ဗီဒီယိုလေးကျွန်တော်အိမ်မှာနေ့ပြန်တော့လက်စစ်ပစ္စည်းတွေကိုလည်းဘယ်လိုပြန်လည်ပြင်ဆင်ပြီးတော့အသုံးပြုလို့ရမယ်ဆိုတဲ့နည်းလမ်းလေးကျွန်တော်ပြပြမျှဝေပေးနေဖြစ်ပါတယ် free energy နဲ့ပတ်သက်ပြီးတော့လည်းကျွန်တော်ဗီဒီယိုလေးတင်ပေးခဲ့တယ်အဲ့ဒီဗီဒီယိုလေးကိုမကြည့်ရသင့်ကျွန်တော်ဒီမှာပြထားတဲ့ playlist လေး၅ခုလေးရနေပြီပေါ့နော်မိမိနဲ့တက်တဲ့ဗီဒီယိုတစ်ချက်လောက်ပြန်လည်တော့ပြီးတော့ရှုလေးလာအားပေးနိုင်ပါတယ်ဗျာ okay ကျွန်တော်ဒီမှာဒီနေ့လိုအပ်တဲ့ပစ္စည်းလေးတွေအကုန်လုံးကျွန်တော်ဒီမှာပြထားပွားရုံနော်ဘာလေးလဲဆိုတော့ကျွန်တော်ဒီမှာပြောပြမယ်ဒီကောင်ကကြတော့ဆက်နှက်ဖို့ 12V ပေါ့နော်ဒီမှာ DC 12V 0.12 ampere ဆိုတဲ့ဒီကောင်လေးပေါ့နော်အော် 12V ပန်ကာလေးတစ်ခုလိုအပ်မယ်ပြီးတော့ဒီမှာ heat sink လေးတစ်ခုလိုအပ်မယ်ပေါ့နော်ဒီကောင် heat sink တစ်ခုလိုအပ်မယ်ပြီးတော့ဒီမှာအဖွင့်ပိတ်လုပ်ဖို့အဖွင့်ပိတ်လုပ်ဖို့ခလုတ်လေးတစ်ခုဒီမှာတော့ကျွန်တော်ခိုင်းတုံးနေကြတိုက်စီလက်တင်ရအ iron တက်ခဲကိုအသွင်ပေးမယ်ကတ်လေးဒါတော့လက်တင်ရအ iron တက်ခဲပေါ့နော်โอเคဒီကောင်ကကြတော့ဒါကြကျွန်တော်တို့ LED မီးပြားလေးပေါ့နော်ဒီအပေါ်ကနေပြီး LED မီးလုံးလေးကိုကျွန်တော်ဖြုတ်ထားလိုက်ပြီးတော့သူ့ရဲ့အနောက်ခံ LED မီးပြားလေးပဲကျွန်တော်ယူထားတာပေါ့နော်အဲအဲ့ကောင်ကကျတော့ကျွန်တော်ရှိလဲရတယ်မရှိလဲရပါဘောနော်ကိစ္စတော့မရှိဘူးဟုတ်ပြီအေးပေးမဲ့အကောင်လေးကဒီကောင်ပေါ့နော်ဘက်တရီကူလာလို့ခေါ်တဲ့ဒီအပြားလေးလိုအပ်တယ်ပေါ့နော် ဒီမှာတော့ဒီအပြားလေးနဲ့ဟီးစင်ကိုကျွန်တော်ကတ်ထားပေးပွားပြီပေါ့နော်ဘာနဲ့ကတ်လဲဆိုတော့ကျွန်တော်လွယ်လွယ်ကူကူဒဘယ်တိတ်လေးနဲ့ပဲဒီကောင်ကတ်လိုက်တယ်ပေါ့နော်โอเคအဲ့တော့ဒီဟီးစင်လေးကကျွန်တော်ဒီမှာကတ်ထားပါပြီဆိုတော့နောက်တစ်ခုတော့မလိုအပ်တော့ဘူးပေါ့နော် ဒီမှာကတ်ထားလိုက်ပါပြီပြီးတော့ကျွန်တော်ဒါကကျတော့ကျွန်တော်အသုံးပြုမဲ့ဖုန်းရဲ့ဖုန်းကပါအဟောင်းလေးပေါ့နော်ကျွန်တော်ဒီမှာကျတော့အပေါက်လေးကိုကျတော့ကျွန်တော်ဒီမှာအေးအေးပြားပေါ့နော်ဒီအေးအေးပြားလေးကိုဒီအပြင်ကနေလိုကတ်ပေးဖို့ဆိုပြီးတော့ကျွန်တော်အပေါက်ကိုတိုင်းပြီးဖြတ်ထားတာပေါ့နော်ဒီလိုပုံစံလေးရမယ်အဲ့တော့သူ့ရဲ့ဒီဇိုင်းလေးကကျတော့ကျွန်တော်ဘယ်လိုလုပ်ထားလဲဆိုတော့
Okay, no, that's in your P body. As in your do the count power pillar, no, the count power pillar, a catcher, power pillar, a catcher, and the countia, the cooling fanial leme, the pediacula, a pialiale, a mevono, a biotipago, a toby me, a pupa, which are his and pago toby me, the his and a also the banka, hobby, the mono, dialogue. ตัวเอตัวเอลุซองปုံกုံว่าดลาไปบ่เนาะดีดีอัพยาลีดีอภ่นไปคลุกเลยดิเอภ่นไปคลุกเลยดิภิโอดีอาเทนเนี่ยแกกาจ้าแล้วจ่อตัวดีแบตเตอรี่ตัวโกดีอาเทนกัดลงมั้ยอภ่นไปคลุกกาจ้าแล้วจ่อดีซิสเต็มตะคูลงอภ่นไปโพคลุกเลยตะคูบ่เนาะจ่อดลาไปยูชินๆนี่ว่าบ่มาไม่เข้าบ่เนาะอ๋อนอกแต่ตะคูลุอ่ะดาจ้าจ่อนี่มาสเตปอัพกัดเลยบ่เนาะดีกองนี้ลุอ่ะดิ ဒီစတက်အပ်ကလီဘောเนาะဒီကောင်လေးလိုအပ်တယ်ဒီစတက်အပ်ကလီကလိုအပ်တယ်ဒီကောင်ကကြတော့ကျွန်တော်3.7ပါမနော်ဒီတက်ခဲလေးကနေပြီးတော့ကျွန်တော်ကစနက်ဘူးထိမြင့်ပေးတဲ့ကတ်လေးပေါ့เนาะဒီမှာသူမြင့်လို့ရတဲ့ဟာလေးပြထားတယ်ဒီမှာပေါ့เนาะ5ဘူးကနေပြီးတော့စနက်ဘူးထိမြင့်လို့ရတယ်အဲ့ဒီမှာသူအဆက်အသွယ်ရှိရေပေါ့เนาะအမှ A B ဒီကောင်ကကျွန်တော်လှုပ်ထားပွားပြီပေါ့เนาะဒီမှာသူရဲ့ဟွာလေးဖြုတ်ထားတယ်အေးနဲ့ဘီမှာကျွန်တော်ဒီဘက်မှာပေါ့เนาะဒီမှာ AB လေးရှိတယ်ဒီနားလေးကိုကြည့်လိုက်ကျွန်တော်ဘီယူဖြုတ်ထားတယ်ဒီလားဘီယူဖြုတ်ထားတဲ့အတွက်ကိုသူက9ဘူးရလိမ့်မယ်12ဘူးကျတော့ကျွန်တော်ဒီပန်ကာကအရင်လေပြီးတော့ကျွန်တော်အတန်နဲ့ဆူညံနေပေါ့เนาะအဲ့လောက်ကြည့်မလို့ဘူးအဲ့ဒါကြောင့်ကျွန်တော်9ဘူးနဲ့တ
ဒီပန်ကာနိုင်ဖို့နဲ့လည်းပေါ့နော်ဟုတ်ပြီဒီပက်တီးယားကူလာလေးကိုကြာတော့ဒီမှာ
di battery aku lalui cara cara tu hati tu aku oh naik bu piang bi dekat ni nama tau mana jadi battery mah daya tu abio di kau 3.7 4.24 lang ni di kau mau mai bono aku hanya di kau ni E bono mai E lah mau E je lalui cara cara tu di dekat ni berdaya bawa cuci lagi di pangkal lebu cara cara di awa step agak lalui tau mio cara naik bu tim ni lagi biro mah di pangkal lalui tau lagi bono. Okay, dah so yang jenaruh tu ya satu ada bawa champion yang jenaruh nale tuan melu jenaruh mionin ni, bukan? Okay, dah so yang jenaruh tu, pung nama tuan tembe bukan? Aluminium biasa jenaruh di mana pung kabari mana bukan? Tegin lekap bilai bilai, okay, kau ni thay jahai bukan? Jadi mana dah so yang ini biasa tuan terlu ni aja bilai bukan? Jadi tuan terlu jahai, jangan jenaruh mata bete tegin lekap bilai bukan? Jadi mata bete tegin sih je. Dahara jono cuci dana keluar, orang hisen kata korang ni keluar ya. Dahara jono tapi tadi ni ber, jono sampai bi lalu lagu kat biar lagi dah, mana? Telur penggali mana? Telur penggali cak lukan ini tak kelai me. Tekel ya, di ni masih me, penggali ya, hisen pun masih me, mana? Tapi di masa ini jono kesor esen ini orang ini jono ide, mana? Jono pama makai kesor, jono siap yang siap me. Di masa ini jono pergi ada ni taksi kali sih, mana? Taksi kali mah di mah tua. Angguli lingo sih, mana lemah, B plus, B minus rasih ya. B plus, B minus nacu a cah cah bateri terkayu tu apa ya me? Cah di nacu mana? Di mana? Cah piharai di nacu a B plus, B minus lara. Atau di kau cah terkayu tu apa ya me? Atau di esok napa masih ya? Cah up di bawah mana? Oh di up minus lagi cah. Di bawah up plus, up minus tu kau ni nacu cah di mana? Cah di kau 3.7 ni biar cuma naik buat yang biar kali tu cuma tuat terhad biar mana di kali mana cuma di bawah awin tuat sih dia, di bawah in, di bawah out mana in sura awin pernah bau nong mah, di bawah bau nong mah untuk biar me, ramah dah le, di bawah out mah le cuma bau nong sih dia, mana awin mah le bau nong sih, tuat mah le bau nong sih, mana agak mah dah lom ya, pun pergi kalau kujar cuma di mah mana di tikak di najis, mana di meba api, anima api, di jam api api aja di kelu le, apa macam kelu le jangan tebi meba, mana di masa ini jauh 80% 90% lau do, pida lau do sih doai, mana curi orang ini show doai, atau cara pihon sih meba api me, di mana dah jauh pengkang jauh najis awam mati ada, mana jauh mana, alih alih awam caca kali di jalan mati tebi hari, dia tu mana jauh mana sih meba le, mana asal terlu hari curi di cawang jauh pun masih, mana di mana Tangga naibu piang biar kali, mana naibu piang biar kali. Di bawah tu ame, di bawah tu ame lima. Di pangkaya cun cun, jauh di naibu kerja tu ateh bilai, mana? Jauh kalau kujara nausung awet dalai, mana? Abi abi di mana? Dah jauh kulai cun cun, mana? Di cina jua kulai cun cun. Adi kawan le jauh di kali abu mawer jauh cahal tu abi di kawan tu abi abu abu kesor bilai, mana? Tapi alasan ini, jauh keluar dia nasib mana dalai ni, mana jauh cahaya sembilan mana cahaya pialah pialah ni. Tapi di masa ini jauh ini lalu dia fungsi la dia jauh pisong dalam fitai, mana 90% dalam fitai, mana jauh di mana tak keli terjama, biar keluar dia kuda buka siapa, mana di sini mana jauh senjilu jahwi, di mana dah kau di kau jauh di cacing kali ya tuh tarai, bau ni ada mana sah, mana dah jauh tak keli mana tuh cuman biar mana, di mana. Tak kira mata telai dek kaca ni, di kau ni sabi lalu dah tertutup yang ni mana? Kami ni dah mana? Bangka leni, mana bangka leni bi? Ini dah mana mandi alat itu kau nak tu ya mana mandi tapi kan hongji? No, di bangka dia cuma pakai je kamera ni mah dah ini mana di bangka? Di bangka mahu jauh tesan biasa, phone no mesiu mana jauh mah? Di piala ni lepas jauh senjata, kalau dah phone tu bawa thalai mana, phone tu lama tak mesti itu jauh di mana, di kau tu lebih tua dia terai mana, jauh di mana jauh phone, dah jauh touch ni senjata phone mana lagi tu lebih terai mana, di mana di mana dah sini jauh phone ni lebih di mana ilah sini mana, di kau melalui senjata kau lebih piala dia, pihut thalai mana, jauh di pangkal ye piala ada terdolih kau mau Sun tu nanya tu ya, mana Abu Sun tu nanya tu ya deh. Abi jadi mana di kau, takhayu kita solan me, biar nasun cloud ku, nasun mata me, mana Abi jadi kau di mana tu abio di takhayu apa orang ku ke solan me. Di ke battery mana ke solan ini mesti lejar view tu keluar tu ya, mana Abi view tu cahaya tu ya, pilihan tu aja cuma ni. Abi di mana sini jauh lewa, mana jadi mana
ဒီကလုတ်လေးမှာဖြတ်ထည့်မယ်ဆိုတော့ကျွန်တော်ဒီမှာဒီကကနေပြီးတော့ V အောက်ဆိုလို့ရှိရပါတော့နော် ဟုတ်ပြီဒီမှာအစင်ကျွန်တော်ဒီနေ့လောက်တဲ့အဖုန်းကုတင်ဖန်လေးကတရားကတော့100%ပြီးမြောက်သွားပြီပေါ့နော်ပုံမှန်လေးကကျွန်တော်ဒီအိုင်ဝိုင်းဆိုတဲ့အတိုင်းတော့လက်ရတော့ကျွန်တော်ready made ဆိုင်မှာတောင်းရတာတော့ဒီသက်ကတော့မရဘူးပေါ့နော်โอเคဒီမှာကျွန်မတွေ့လာခလုတ်တစ်ခုဒီမှာတက်လိုက်ပြီဒါ V အဲ့လိုလည်းခါကျရင်ပြန်ပြီးတော့ဒီကောင်ပိတ်ထားလိုက်မယ်ပေါ့နော်ကျွန်တော်ဒီလိုလည်းခါမှဒီကောင်ကိုတုံးလို့ရမယ်အာကျွန်တော်ဒီဖုန်းကူလေးဖန်တဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်ဆန်ရွယ်လေးနှစ်တောင်းခွဲတန်လောက်ရှိရပေါ့နော်အဲ့ဒီကောင်ကိုကျွန်တော်review အနေနဲ့ပေါ့နော်အသေးစိတ်သူအစအဆုံးဖြုတ်ပြီးတော့လုတ်ပြထားဗီဒီယိုလေးတစ်ပုဒ်လည်းရှိတယ်အဲ့ဒီဗီဒီယိုလေးကိုကျွန်တော် description မှာပဲ link ချပေးခဲ့မယ်ပေါ့နော်အာပြန်တော့လေ့လာလို့ရတယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဖုန်းမှာအသွားတုံးလို့ရပြီပေါ့နော်ကျွန်တော်ဒီမှာဖုန်းမရှိတော့ဒီပြားလေးနဲ့ပဲကျွန်တော်ဆန်ပြလိုက်ပေါ့နော် โอเคถ้าสมมุติเอ้ยบ่เนาะจอเกมนี้ไปซ่อได้คาจังพอบ่ปูละเนาะบ่เนาะหอบพี่จนเปียวปะได้ที่2000คว้ได้มาจ้าจนเราอ่าแบตเตอรี่อ่ะเบี้ยมาป่าวเนาะจนเราอ้าตวินโจเนี่ยจนเราอ้าตวินดงมาดาบ่ป่าบ้านมาฉิบไปแล้วอะต้องปูละปုံสันบ่เนาะจนเราดีมาจ้าเราจนเราโหจุตั้นลั่นเนี่ยไม่ต้องเหมือนเนาะบ่แบตเตอรี่เบี้ยตัดไปแล้วอะต้องปูละดีไซน์เนี่ยจนเราลบไปให้ท่าเราบ่เนาะ โอเคอ่าจอดีวิวมาลงเข้ามาแล้วจอสนัดเฉ็ดดิลงไปแล้วอะต้องปิ้วแกไปว่าไปบ่เนาะตลอดเลโกแลอศีปิดาตุยอ่ะบ่เนาะพ้งแลก้าวหมูเอซีดาอ่ะจอตุยอ่ะได้อ่าจอจอปริตติเลลงมาสุยเอ่อสิชายอยู่จีซอนไลน์ลงลงอ่ะได้บ่เนาะอ่ากงจ้าซีก็จ้ารอจอไม่ตั่วฉะดิบ่เนาะตั่วฉะเพียงจอก้มมาดิสินเปียวๆไปมั้ยหุบพี่อ่าถ้าสุยจีนจอเราอะต้องปิ้วแล้วก็ย้ายบ่เนาะจอดาลิคลุลิบาลิจอเนียชะไลน์ก็อศีปิดตัวเลยมั้ยบ
Hobby, Dima, do not hula biosia, shida, or not decooling fan look dama, diga easy daga, da di bedia gula lima ho, or not, di bedia gula litago, di bangane, your ticane, your easy da, or not, but bedia gula lia, yang even even, di bangalega, limota, neko, in general, ere, or your decooling fan look de kaja, bedia gula pialego, matome, nature, rotinomio, or bona fan. Family the cool and never would draw the cooling family which are repeatedly yabari ya. As in general, the channel to a lee are listed some young mother, the former Tanya de Kaja, the two a defan got your dima michichiba, one of Michiko, Mitago Nimazi on to a idea, one of okay, that's in your point like why? Or dima, Dinama, your pong yatara Kaja, Ponga dima shia, one of dima chimes, eh? Michiko, Malila don't do. အဲ့တော့ကျွန်တော်ပြောချင်တဲ့သဘောတရားဒီဖန်လေးတစ်ခုလောက်နဲ့တင်ဖို့ကျွန်တော်တုံတိုင်ဖုံးကိုအေးစီရေပေါ့နော်ဒီပက်တီးယားကူလာရှိကလေးလောက်ထိအေးရပြန်မပါပဲနဲ့လေဒီဖုံးရပင်ညာနှစ်ဖက်လုံးကကျွန်တော်ဒီလေကတိုက်ပြီးတော့အေးစီမှာပေါ့နော်ဒီလားဒီဘက်ဆိုရင်ပို့ပြီးတော့ပြင်တယ်ဒီဟာဒီဘက်ကကျိုးနေတဲ့ရှုံတိပြီးတော့ပြင်နော်โอเคအဲ့တော့ ကျွန်တော်ပြောချင်တဲ့သဘောတရားနားလည်မထင်ဘူးเนาะဒီပန်ကာလေးကလေမှုတ်ပေးထားခြင်းအပြင်ကျွန်တော်ဖုံးအေးစီမှာဖြစ်တယ်ပေါ့เนาะကျွန်တော်မျိုးကုလင်းအဖက်မှာပါလဲသူကသူအော်တိုအေးတဲ့လောက်ကအေးမှာပေါ့เนาะကျွန်တော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်အချောတက်ပြီးရောမှာပဲနောက်ဆုံးအဆင့်ပြန်လာပြတော့နောက်ဆုံးဒါနောက်ဆုံးအချောတက်အဆင့်ဖြစ်ပါတယ်ကျွန်တော်ဒီမှာတိတ်တိတ်နဲ့အဲနည်းနည်းပါးပ
ဒီကောင်ကကျွန်တော်ဒီလိုမထည့်ခြင်းလဲပေါ့နော်လို့slide လုပ်ပြီးထည့်လို့ရတယ်ပေါ့နော်ကျွန်တော် slide လုပ်ပြီးထည့်လို့ရတယ်အင်းအေးဆေးပဲ okay ဒါဆိုဖုန်းနဲ့ထည့်လိုက်ပွားပြီးဖေဘွားတစ်ခါကြာဒီမှာဘီနာမှာခလုတ်လေးရှိရောဒီခလုတ်လေးအောက်ဆွဲချလိုက်okay
Savio, Pancalia, Lavia, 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 โอ้ดีพุ่งเนี่ยบ่เนาะจ๋อเล็ดไก่เนี่ยญาติเล็ดดิบาไปชุยสูนี่แหละทรีบาไปสูดาไปเปลี่ยนไปแล้วฉอกตัวสิเลยบ่เนาะตลอดอยู่อศีปีดาเอาตัวไปตุยอะได้ดิโลซ้อได้ขาจ๋าบ่เนาะจ๋อมาดิเพ็ดกูเล็ดดิโอแล้วจ๋อเลทูทาได้ปิ๊ดจ๋อดิเล็ดไก่เนี่ยญาติพุ่งเนี่ยเบ็ดกาบาโอแล้วลีกะแล่นทูน่ะဖြစ်တဲ့တော့กูอีซีเลยบ่เนาะดิรีดิยาลีอ่ะอีซีดาပြင်ကိုဒီလီတွေမြောက်လဲอีซีเลยบ่เนาะ ဒါကြတော့ပက်တီးယားကူလိုင်းနဲ့လောက်ပြတာပေါ့နော်တကယ်လို့ဒီဒီ12ဖန်လေးနဲ့တီးတန်ပေါ့နော်12ဖန်လေးနဲ့အကုန်ကြနေနဲ့အကုန်ကြတက်တက်တတာနဲ့စေးတက်တက်တတာနဲ့ကူလင်းဖန်လောက်ချင်နေဆိုရင်လည်းလောက်လို့ရတယ်တကယ်လို့လုံးနီးမသိဘူးလောက်ပြပါဆိုရင်လည်းကျွန်တော်တို့ဒီကိုမတ်မှာတောင်းဆိုသွားနိုင်တယ်ပေါ့နော်ဟုတ်ပြီအကျွန်တော်နောက်ဆုံးအနေနဲ့ဒီကောင်းနဲ့အားသင့်ပြောက်ကိုရှိရတယ်ဒီက
ဒီကောင်ပါပေးလိုက်မယ်ပေါ့နော်ဒီကောင်ကိုအပြားလေးဖြစ်ပြောင်းသွားမှာပေါ့နော်โอเคပါကြီးကျွန်တော်ကနေထားတာလည်းကျွန်တော်ကြိုးရီလဲဒီမှာကော်သေးချာကတ်တာပဲကျွန်တော်မရှုပ်ချက်တော့ပေါ့နော်မိုက်တယ်ကျွန်တော်ကတော့ကိုယ့်အကူလောက်ထားလေးသဘောကြားတယ်ကျွန်တော်ဒီအိုင်ဝိုင်ဒီလိုကလေးတဲ့လူတွေဆိုတာက ဒီအတိုင်းပေါ့နော်ဝေဒါဝေဒါပစ္စည်းတက်ကိုမိမိကိုယ်တိုင်လုပ်ရတဲ့ပစ္စည်းတွေသုံးရတာပို့ပြီးပျော်ရွှင်စေတယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီနေ့လုတ်ပြတဲ့ကုလင်ဖန်လေးကတော့ဒါဆိုပြီးဆုံးသွားတယ်ပေါ့နော်ကျွန်တော်ပြောပြတာတော့လုတ်ပြတာအကုန်ပြီးသွားပြီအဲ့တော့ကျွန်တော်ပရိသတ်တွေကတစ်ချက်လောက်သိချင်တာရှင်ဒါမှမဟုတ်ကျွန်တော်မေးချင်တာရှင်ကျွန်တော်အကြံပြုဆွေးနွေးလို့လာရ
တယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာရှင်းနာလိုက်တော့မယ်ကျွန်တော်ဒီနေ့ဗီဒီယိုလေးကိုအားပေးပိတ်တဲ့အားလုံးလည်းကျွန်တော်မောင်တူချင်မှာကျေးဇူးအများကြီးတင်ပါတယ်ဗျနောက်ထပ်ဗီဒီယိုအသေးသေးကြီးရှိရှင်နေဆိုရင်တော့ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့နောက်ထပ်တင်မယ့်ဗီဒီယိုလေးကိုဆောင်မြည်ကြည့်အားပေးကြပါအောင်ဗျဟုတ်ပြီအဲ့ဆိုရင်ကျွန်တော်နောက်ထပ်လာမယ့်စဉ်းစားကောင်းတဲ့ဗီဒီယိုအသစ်မှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်ဗျတတ်တာ